ဒီနေ့သာသနာတော်နှစ်2566ခုကောဇာနှစ်1384ခုတရင်ကျော်လာဇာ17ရက်2022ခုဆယ်လပိုင်း5ရက်မင်္ဂလာရှိတဲ့နနခင်ခါကာလမှာပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းလိုက်တွင်မှာတဏှိတာဆွန်မြတ်ဆက်ကလူလန်းညရဲသင်္ကန်းများဆက်ကပြီးလူလန်းညရဲတရားရည်ဥမျိုးတတ်ဒီမှာရည်တော်အောင်မှာသောတမီမအေးသူစာတာမောင်တန်ထက်စိန်တီဟာလတ်စတစ်မိသားစုတို့ကတရားရည်ဥမျိုးတတ်ရဲ50နှစ်ပြည့်ဝိနေအဖြစ်ဖြင့်ကုလကောင်းမှုများပြုလုပ်ပြီးတော့နမောရဏတရားစကားနာယူကြည့်ကြရတဲ့အချိန်ကြီးနော်အဲ့ဒါဘုန်းတို့လူတရားစကားမျိုးကိုပြောဖို့စိတ်ကူးထက်တာလို့ဆိုတော့တကမာရည်တရားတောင်းတာလည်းဘုန်းတို့လားဝိပဿနာတရားဖြင့်ကိုယ့်ရဲ့ဘဝမှာဘယ်လိုဆက်လက်ပြီးတော့နေထိုင်သွားသင့်တယ်လဲဆိုတာလေးကိုဟောပြဖို့ပြောတာလည်းဘုန်းရှောက်တာအဲ့ဒါဝိပဿနာတရားဆိုတာကကုသိုလ်ကောင်းမှုတွေထဲမှာထိတ်တန့်အကြဆုံးကုသိုလ်ကောင်းမှုနားလည်ဖို့ခက်ခဲတဲ့သဘာဝတရားတစ်ခုလို့လည်းပဲဆိုနိုင်တယ်ပေါ့နော်။ဒါကြောင့်ခက်ခဲနေနေတဲ့တရားကိုနားလည်ခြင်းစိတ်ရှိရဲဆိုရင်ကိုယ်မှာဉာဏ်ပညာအခြေခံဓာတ်ခံပါလာတယ်လို့ဒီလိုလည်းပဲမှတ်ယူနိုင်တယ်ဘုန်းတို့ဉာဏ်ပညာကြီးပွားကြောင်းတရားတွေကိုပြောတဲ့နေရာမှာခက်ခဲနေနေတဲ့တရားဒေသနာတွေကိုနာယူတဲ့အလေးအကျင့်ပြုစုပြောထောင်ပေးရမယ်လို့အဲ့ဒီနိလန်းလေးတစ်ခုပါအဲ့ဒါဘုန်းတို့ခုဒီနာယူဝတ်တွင်လေးမှာဝိပဿနာတရားနဲ့ပတ်သက်ပြီးတော့နာယူကြည့်ကြမယ်ပေါ့အထူးသဖြင့်ဘဝမှာနားလေဖို့ခက်တဲ့အကြောင်းအရာတစ်ခုအဲ့ဒါပါလဲဆိုတော့ဘုန်းတို့ရဲ့စိတ်ကအမြဲတမ်းအထင်မှားမှုနဲ့နေတာဘာရဲ့ပုံမှာမလို့အထင်မှားပြီးတော့နေကြတာလို့မေးရင်ရှုံ့နံရဲ့အပေါ်မှာပုဂ္ဂိုလ်တတ္တဝါလို့အဲ့လိုအထင်မှားပြီးတော့နေတာဒီတက္ကရာဒိဋ္ဌိနဲ့ပဲဘုန်းတို့ရဲ့စိတ်ကပြုံးမွေးနေကြတာ။တကယ်တမ်းဖြစ်နေတာကပေါက်ပြန်တဲ့သဘာဝအစုဓာတ်ဝင်ပြီးတော့ဖြစ်နေတဲ့နန္တရားအစုအဝေးများဖြစ်ပေါ်နေကြတယ်။ဒါပေမဲ့အဲ့ဒါတွေကိုဘုန်းတို့ကအမှန်တိုင်းသိပြီးတော့နေတဲ့အချိန်ဟာဘယ်လိုမှနေပါလေ။အဲ့ဒါရဲ့အပေါ်မှာအထင်မှားပြီးတော့ပဲနေကြတာများ။ဘလို့အထင်မှားတာဘုန်းတို့ပဲပုဂ္ဂိုလ်တတ္တဝါလို့အထင်မှားဘယ်သူဘယ်ဝါလို့အထင်မှားလဲအဲ့ဒီဘယ်သူဘယ်ဝါဆိုတာရဲ့နောက်ွယ်မှာနောက်ထပ်အမှားတွေအများကြီးဆက်ပြီးတော့လာမယ်ပေါ့ဘယ်သူဘယ်ဝါဆိုရင်တော့ဘယ်သူကကောင်းတယ်ဘယ်သူကမကောင်းဘူးဘယ်သူကတော့မကောင်းတဲ့ကောင်းလေးအထင်မှားတာဆက်ပြီးတော့အထင်မှားတာကောင်းတယ်လို့ထင်လို့ရှိရင်လောဘနဲ့တုန်ပြန်တယ်မကောင်းဘူးလို့ထင်ရင်မကျေနပ်မှုဒေါသနဲ့တုန်ပြန်ဘုန်းတို့ရဲ့စိတ်ကအထင်မှားမှုတွေနဲ့နေတာ။ဘာရဲ့ပုံမှာအထင်မှားလာတယ်လို့မြင်ရုပ်နာရဲ့အပေါ်မှာအထင်မှားလာ။ဒါကြောင့်ရုပ်နာရဲ့အပေါ်မှာအထင်မှားရတယ်လို့ရုပ်နာရဲ့တဘာဝကိုကောင်းကောင်းနားလည်အောင်ကြိုးစားရမယ်။ရုပ်ဆိုတာဘာလဲ၊နာမ်ဆိုတာဘာလဲ။ရုပ်ဆိုတာပေါက်ပြန်တဲ့တရား၊နာမ်ဆိုတာအာယုံကိုတိတက်ခံစားတဲ့မှတ်သားတဲ့စိတ်စောတိုက်တွန်းတဲ့သဘောတရား။ဒါပဲသူကသူ့တဘာဝတရားတသက်ကလေးပဲ။ဟုတ်လား။အဲ့ဒီတဘာဝတရားလည်းပဲပန်းစင်းထားလို့ဖြစ်နေတာမဟုတ်ဘူးအကြောင်းပဲသူ့အတူဖြစ်နေတာလည်းမဟုတ်ဘူးသူ့အတူသူ့ရှေ့ကဖြစ်เสียအကြောင်းတရားတွေကိုအကြောင်းခံပြီးတော့နောက်ထပ်အစ်စ်ထပ်ထပ်ဖြစ်နေတဲ့အကြောင်းကျိုးဆက်တဘာဝပေါ့ဟုတ်လားယုံနံတို့သည်ပုဂ္ဂိုလ်တတ္တဝါသဘောမဟုတ်ယုံမြတ်မကဘဲနဲ့အကြောင်းကျိုးဆက်ပြီးတော့ဖြစ်ပေါ်နေသောတဘာဝတရားများဖြစ်သည်ဟုတ်လားအဲ့ဒီအကြောင်းအကျိုးဆက်ပြီးတော့ဖြစ်နေတဲ့သဘာဝတရားတွေလည်းပဲတည်မြဲမှုမရှိသောကောင်းမွန်မှုမရှိသော
ကိုယ်စိုးကိုယ်ပိုင်သဘောမဟုတ်တော့အနိစ္စဒုက္ခအနတ္တသဘာဝတရားများလာဖြစ်တယ်။ဘုရားခုပြောလိုက်တာ၅ချက်ယုံနဲ့လည်းမသက်ပြီးတော့ယုံနဲ့တို့ဒီပုဂ္ဂိုလ်တ attva သဘောမဟုတ်တတ္တသဘာဝတရားအစုအဝေးဖြစ်တယ်ဒါနံပါတ်၁နားလည်ရမယ့်ချက်နော်ယုံနဲ့တို့ဒီဖန်ဆင်းထားလို့ဖြစ်နေတာမဟုတ်အကြောင်းပဲဖြစ်နေတာမဟုတ်အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေသောသဘာဝတရားများလာဖြစ်တယ်။ဟုတ်ပြီနော်ယုံနဲ့တို့ဒီမတည်မြဲသောအနေစာမကောင်းမွန်သောဒုက္ခအစိုးပိုင်သဘောမဟုတ်သောအနတ္တတရားများလာဖြစ်တယ်။ဘယ်နှမျိုးပြောလိုက်တော့ဘာမျိုးယုတ်ဒီနေနေနဲ့ပတ်သက်ပြီးတော့ဘုန်းတို့စိတ်ဝင်စားလို့ရှိရင်ဒီဘဝတရားမရအောင်တော့နောက်ဘဝတွေမှာတရားရဖို့အတွက်အလုံးအားကြီးတဲ့အကြောင်းတရားတွေဖြစ်တတ်တယ်။ဒါဒီနေ့နည်းနည်းတဲ့တရားလေးကိုမဟောသေးခင်မပြောသေးခင်မှာနည်းနည်းတဲ့တရားလေးကိုနားယူရရင်ဘလို့အကျိုးရှိတယ်ဆိုတာကိုအကြံပြန်ပြောအောင်မယ်ဟုတ်လား။ဘုန်းတို့ဓမ္မဝဒပါဠိတော်ထဲမှာဂါထာလေးတစ်ခုမှတ်တမ်းတင်တာရှိတယ်ဘိက္ခုဝတ်ထဲမှာတပ္ပတောဓမ္မရူပသမိယတ္တနတိမမယိတံအတ္တဒါဇနာသောစတိသဝိဘိက္ခုတယုံစတိတပ္ပတောဓမ္မရူပသမိယတ္တနတိမမယိတံအတ္တဒါဇနာသောစတိသဝိဘိက္ခုတယုံစတိတပ္ပတောအလုံးစုံသောဓမ္မရူပသမိနာယုတ်၌ပေါ့ပောက်ပြန်သောတရားအာယုံကိုတိတတ်သောတရားတို့၌မမယိတံမျက်နှာချင်းမရှိမမယိတံငါငါဥစ္စာလို့ထင်ပြီးတော့မျက်နှာချင်းဒီလက်ထိမရှိအတ္တဒါဆာအဲ့ဒီနာယုတ်တွေပျက်စီးသွားခြင်းကြောင့်လည်းပဲနတ်တော်စတိစွေမျက်မရှိတာတော်ထိုပုဂ္ဂိုလ်ကိုဝေစင်စစ်ဘိက္ခုတိယဟူယောစတိစွေအဲ့ဒီနပုဂ္ဂိုလ်တို့တယောက်ကနာယုတ်ရဲ့အပေါ်မှာအလုံးစုံသောနန္ဒီယုတ်တွေရဲ့အပေါ်မှာငါငါဥစ္စာဆိုတဲ့မျက်နှာမှုမရှိဘူးတဲ့အဲ့ဒီနာယုတ်တွေတစ်မျိုးတစ်မျိုးပေါင်းပြန်သွားတယ်ပြောင်းလဲသွားတယ်ပျက်စီးသွားတယ်ဆိုရင်သူစိတ်ထဲမှာစွေ့နေဆိုတာမရှိဘူးလေအဲ့လိုပုဂ္ဂိုလ်မျိုးကိုယဟန်လို့ခေါ်တယ်တဲ့လောက်ကောင်းတော့အလုံးစုံသောနာယုတ်ရဲ့ပုံမှာမျက်နှာမှုလည်းမရှိဘူးအဲ့ဒါဒီပျက်စီးသွားတဲ့အချိန်မှာလည်းပဲအောက်ပြန်သွားတဲ့အချိန်မှာလည်းပဲစိတ်ထဲမှာစွေ့နေမရှိမျက်နှာမှုမှမရှိတဲ့အခါကျတော့ပြက်သွားတဲ့တော့ကိစ္စမရှိဖြစ်သွားတော့နော်အဲ့ဒီအကြီးအသေးရှိတဲ့ပုဂ္ဂိုလ်မှလို့ခေါ်တယ်ယဟန်လို့ခေါ်တယ်တဲ့အလို့ဒီကစားလေးမျက်စောပြောင်းအောင်လို့ဆိုတော့ကျဆောင်ပြတဲ့တည်းကပြင်ဆက်ကတည်းကဆိုင်ရှိတယ်။သူကလဲလို့ပြီးတော့အတ္တမွန်ကြောင့်ပြုလာတော့။အဲ့ဒါအခုမဖြားတော့သူကအမြဲတမ်းလှူတယ်။တရားစစဘာတွေရေးပြီးပြီဆိုရင်လည်းဦးဖြားလှူပြန်။စဘာတွေဘုံတို့တင်းလို့နော်စဘာဘုံကြီးရပြီဆိုရင်လည်းဦးဖြားဖြားလှူတယ်။အဲ့ဒါကိုစပြီးတော့ထောင်းနေဖို့တဲဆန်းအဖြစ်ရပြီဆိုရင်လည်းဦးဖြားလှူတယ်ချက်ပြီဆိုရင်လည်းဦးဖြားဖြားလှူတယ်။အဲ့ဒါတနည်းတော့မြတ်စွာဘုရားအဘိဓမ္မာဉာဏ်နဲ့တက်ဝမဲ့တတ္တဝါတွေကိုကြည့်တဲ့အခါမှာအဲ့ဒီတရားကြီးဇနီးမောင်နှံမြောက်မြင်နေတဲ့မြင်တဲ့တွေ့ကြအဲ့လဲဆိုဗျာတပိတ်ပိုင်ပြီးတော့ဆုံးမကြွအဲ့ဒီတရားကြီးအိမ်ကြွတယ်အဲ့ဒီကြွတဲ့အချိန်မှာတရားကြီးဇနီးမောင်နှံမြောက်ကသမင်းစားနေကြတယ်တရားကြီးကတကားပေါက်လေးကိုတစောင်းလေးပေးပြီးတော့သမင်းစားတကားကြီးကလည်းသမင်းစားနေတယ်ဇဝဲလေးကကလေးတော်မှာဖခင်လမ်းပေါ်မှာစပိတ်လေးပိုက်ပြီးတော့ရက်တယ်အဲ့ဒါကိုဒကမကြီးကမြင်တယ်မြင်တဲ့အခါကျတော့နင်သူ့ဒကမကြီးကဦးဖျားအတင်းလှူတာပေါ့ဒီအချိန်သူ့ဒကမကြီးကမမြင်ဘူးဖခင်မျက်စောပြန်ကြွလာတယ်အဲ့ဒါဒကမကြီးမြင်လို့လှူလို့ရှိရင်တော့ငါတမဲတွေထတ်ချရမှာပဲအဲ့ဒါကြောင့်ဒကမကြီးကိုမမြင်အောင်ပေါက်ပတ်နေတော့သူကရှေ့ရနေပြီးတော့ကာတဲ့သဘောမျိုးလေးလှုပ်ပြီးတော့မျက်စောပြန်နောက်လှည့်ကြည့်ပြီးတော့ကတော်စုံးမှားလို့သူကပြောချင်တယ်အဲ့ကပြီးတော့တိုးတိုးနဲ့နောက်လှည့်တယ်လို့မြတ်စွာဘုရားနဲ့ရောက်တော့ကတော့ပါသေးတယ်ပေါ့နော်ဆုံးမလောင်းနိုင်အဲ့ဒါမြတ်စွာဘုရားငါပြန်မကြွဘူးဆိုရယ်ဆိုတော့ခေါင်းကိုလှုပ်ပြန်တယ်အံ့ဩစရာမသိလားအဲ့ဒီခေါင်းကိုလှုပ်ပြန်တဲ့အချိန်မှာဒကမကြီးကဘလို့မှအိမ်လေးမစီနိုင်ဘူးရှေးပြလိုက်တယ်သိလားသူမြတ်စွာဘုရားခေါင်းလှုပ်ပြန်တယ်အဲ့ဒီမှာဒကမကြီးကလည်းသတိထားမိသွားတယ်မြတ်စွာဘုရားကလည်းရောင်ကြီးတော်လှုပ်တယ်လို့ဆိုအဲ့လိုတည်ထားမိတော့တခါကြီးကသူစားလက်စားပကံကင်ပြီးတော့မြတ်စွာဘုရားကိုဆွမ်းလာတော့တတိယသူကရှောက်သေးတယ်မြတ်စွာဘုရားဒီစားမိသားကြီးကိုမြတ်စွာဘုရားကအထုခံပါသလားအာဥပ္ပဖျားဖျားလက်ရှိလို့ရတယ်စကြံတာလက်ရှိလို့ရတယ်ပြောရရင်တို့ယဟန်လေးဆိုတာပြိတ္တာတစ်မျိုးပဲအဲ့လိုတောင်ပြောတယ်မြတ်စွာဘုရားအဲ့သူများလှူတာတန်းတာပေးတာကန်းတာနဲ့တမောကြောင့်သူပြောရတာကြီးပဲပြီးတော့ပြောတာအဲ့တော့ပို့ပြီးတော့ကြီးညိုသွားတယ်မြတ်စွာဘုရားအလွန်တရာမှဟိုဘုံတကူကြီးမားတဲ့အထွတ်အထိပ်ရောက်တော်မူတဲ့ပုဂ္ဂိုလ်တူတယောက်မှာမ
ဒီစာမေးတောက်ပြီးသားကိုလူခံနိုင်တယ်လို့ပြောလို့သူစိတ်ထဲမှာလုံးဝကျဉ်းနေတယ်နော်အဲ့ဒါနဲ့တွေ့နေဆုံးလောင်းတော့မြတ်စွာဘုရားမြတ်စွာဘုရားတော့ဘာလျှောက်ဆိုတို့ယဟန်နေတာဒိဋ္ဌတမျိုးပဲလို့ပြောတာနဲ့မှာယဟန်နေဆိုတဲ့စကားလေးပါလာဘိက္ခုဆိုရင်အဲ့ဒါနဲ့သူကမေးတာမြတ်စွာဘုရားဘိက္ခုဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာလို့ဘိက္ခုဆိုတာဒီအမှားကတောင်းရန်စားတောက်တူလို့အဓိပ္ပာယ်ရတယ်တကယ်တမ်းဟုတ်လားသူနားလေတာတော့ဘယ်လိုပဲနားလေတာဒါမြတ်စွာဘုရားဘိက္ခုရဲ့အဓိပ္ပာယ်မေးတဲ့ခါဆိုတော့ကတ္တမပေါ်လာသဗ္ဗတောနာမရူပသမိယတ္တနတ္တိမမယိတံအတ္တတာသနာသောစတိသဗ္ဗေဘိက္ခုတေယုစတိနဘိက္ခုဆိုတာဘယ်လိုပုဂ္ဂိုလ်မျိုးပြောတာလဲသဗ္ဗတောနာမရူပသမိအလုံးစုံသောနာယုတ်ရဲ့အပေါ်မှာနဒီတင်္ခါရတရားအားလုံးပဲဟုတ်လားသဘာဝတရားကြီးရဲ့အပေါ်မှာယတ္တနတ္တိမမယိတံတော့ငါငါဥစ္စာဆိုတဲ့မြတ်နိုးတဲ့သဘောမရှိဘူးတဲ့အဲ့ဒါကြောင့်မလို့နာအတ္တဒါသနာသောစတိပျက်စီးသွားပြီနိုင်ရဆိုပျက်စီးမှာပျက်စီးနေတာတကယ်ကဒါပေမဲ့ဘုံတော်ကတော့အချိန်တိုင်းပြက်နေတဲ့ပြက်ကိုမမြင်ဘူးသိပြီဆိုတော့မှရှင်တန်မှုပြက်တာကိုသိပြီနာပြီဆိုတော့မှကြက်မှန်မှုပြက်တာကိုသိပြီအိုပြီဆိုတော့မှနှုတ်ပြမှုပြက်တာကိုသိပြီဒီတိုင်းနေသိပြီတော့မသိဘူးအဲ့လိုပျက်စီးမှုမျိုးမျိုးကြုံလာပြီဆိုရင်လည်းအဲ့ဒီခုနကမှမျက်နှာမျိုးရှိတဲ့ပုံပေါ်ရဲ့တန်တယ်မှာဘာဆိုရင်မှမမရှိဘူးသူမှဒါကိုမျက်နှာမှမထားပဲတော့သူပြက်ပြက်မပြက်ပြက်ဒါသူအစ်စာမဟုတ်ဟုတ်လားအဲ့လိုမျိုးနိုင်ုံနဲ့ပတ်သက်ပြီးတော့မျက်နှာမှုမရှိဘူးပျက်စီးတဲ့အခါမှာစိုးရိမ်မှုမရှိဘူးနှစ်ချက်နှစ်စားလေးပဲပေါ့မဟုတ်လားအမျက်နှာရင်မစိုးရိမ်ပါဘူးဘုံတစ်ခုဖြစ်မှာစိုးရိမ်နေတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အလေးထားနေဟုတ်လားအဲ့ဒါနဲ့ပတ်သက်ပြီးတော့အလေးထားနေစိတ်ထင်းပါအထင်မှားနေဒီသဘောတွေရှိပြီးဒုက္ခရမှစိတ်ကဟုတ်လားအဲ့လိုမျိုးမျက်စွာပြန်အလုံးစုံသောနိုင်ုံရဲ့ပုံမှာမျက်နှာမှုမရှိဘဲနဲ့နိုင်ုံတွေပြက်တဲ့အခါမှာစိုးရိမ်မှုမရှိတဲ့ပုံကိုယဟန်လို့ခေါ်တယ်ဒီကံထာနဲ့မှာတိထားကြည့်မယ်ပါပါဆိုသဗ္ဗတောနာမရူပတမေနာမရူပတမေနာယုတ်ရဲ့အပေါ်မှာနာယုတ်ဆိုတဲ့စကားလုံးလေးပါတယ်အဲ့တော့မြတ်စွာဘုရားတမင်ထည့်ပြီးတော့ပြောတာတဲ့ယာဒီပုံတိုင်းရတယ်နော်ဘိက္ခုဆိုတာဘာလဲလို့မေးတဲ့အခါမှာမြတ်စွာဘုရားဖြေတော့မယ်လို့စဉ်းစားတော်မူတဲ့ချိန်မှာဘလို့ဖြေရရင်ကောင်းမလဲလို့တွေးလိုက်တော့ဒီပုံတိုင်းဇနီးမောင်တန်ကတ္တပမြတ်စွာဘုရားလက်ထက်တော်ခါတော့မှာနံယုတ်နံယုတ်ဆိုတဲ့စကားကိုထောက်ခါတလဲလဲနားထောင်နေရတယ်။နံယုတ်နဲ့ပတ်သက်ပြီးတော့သူ့မှာအမြင်တွေရှိပြီ။အကြားတွေရှိခဲ့ပြီ။နားလည်မှုတွေရှိခဲ့ပြီ။ဒါကြောင့်မလို့မြတ်စွာဘုရားအဲ့ဒီစကားလုံးကိုအသုံးပြုပြီးတော့ဟောတာ။ဟုတ်လား။အဲ့ဒါမလို့ဒီပုံနာရေးဇနီးမောင်နှံတယောက်လုံးမှာအနာဂါမိမဲ့ညာပုံညာတော့ရတယ်တထိုင်နေတယ်။ဟုတ်လား။ဓမ္မနဲ့လင်းတဲ့ခက်ခဲတဲ့တရားတွေကိုလင်းတဲ့ခက်ခဲတဲ့ဒုနမတန်ဘူးလို့သဘောထားပဲနဲ့စိတ်ဝင်စားဖို့တော့ကြိုးစားအထူးကြတဲ့ပုံကိုယ်လေးအိုးပြီးတော့ဒါလေးကိုတော့စိတ်ထဲမှာအလေးအနက်ထားနိုင်လို့ဘုရားပြောပြတာဟုတ်လားဘောရဲ့လက်ကျန်ချင်းနေမှာဝိပဿနာတရားနဲ့ဘလူလေးမြတ်ကောက်ပေါင်းမှာမို့နေထိုင်သွားနိုင်မလဲလို့တရားကြီးတို့ကရှောက်တာဟုတ်လားအဲ့တော့ဒါလေးကိုဘုရားပြောခြင်းတော့ဒါလေးနဲ့တဲ့တရားကိုနာယူရရင်ဒီလိုသဘောမျိုးလေးတွေရှိတယ်ဒီဘောကတရားလို့မရအောင်တော့နောက်မှတရားလို့ရဖို့အတွက်အားကြီးတဲ့အကြောင်းထောက်ပံ့နေဖြစ်နိုင်ဒီသဘောလေးကိုပြောပြတာလို့ဆိုရင်ဒီတော့ဘုရားပါပဲဟုတ်လားတော့ဘုန်းစိတ်ထဲမှာဝိပဿနာတရားနဲ့ပတ်သက်ပြီးတော့အလုံးကိုပဲလိုရင်းချကြနားလည်မှုရှိရင်တကယ်ကိုပဲစိတ်ထဲမှာငြိမ်းချမ်းမှုချမ်းသာမှုဖြစ်စေနိုင်တယ်အလုံးရိုးရှင်းတဲ့အမြဲတမ်းစိတ်ထဲမှာနားလည်မှုနဲ့ပိုင်နိုင်ကျွမ်းကျင်ထားရမယ်တော့ဒေသနာတစ်ခုစိတ်ထဲမှာဒီတုတ်တံကိုစာပေအနေနဲ့လည်းပဲအလွတ်ရသိခြင်းနော်အဓိပ္ပာယ်အနေနဲ့လည်းပဲကျွင့်ကျင်ထားလိမ့်ခြင်းလက်လမ်းမမီနိုင်တော့အောင်ကျေလုံးများလုံးနာမဟုတ်တန်တားလေးကိုပြောခြင်းအနည်းချုပ်ပြီးတော့ပြောခြင်းအဲ့ဒါပါလို့ဆိုတော့ဥပဒနာတရားနဲ့ပတ်သက်ရင်အကောင်းဆုံးတရားအနည်းချုပ်လို့ဆိုနိုင်တဲ့ဗတ္တိကလတ္တတုတ်တံဒါဥပဒနာတရားနဲ့ပတ်သက်ရင်အပြည့်စုံဆုံးနဲ့အကောင်းမွန်ဆုံးအတူဆုံးအတူဆုံးနဲ့အပြည့်စုံဆုံးသူမပြည့်စုံဘူးလို့မရှိဘူးလို့သူကဟုတ်လားအဲ့ဒါလေးကိုအကြံဉာဏ်လေးပြောပြကာထာ၄ခုအတိတန္တာနာဂမေယနပတိကင်ခေအနာဂတံယရတိတံဘိဟိနတံအပတ္တင်္ဆာအနာဂတံဒါပထမကာထာဒိဗ္ဗာပါပြောအတိတန္တာနာဂမေယအတိတ်ကိုအစင်မလိုက်နပတိကင်ခေအနာဂတံအနာဂတ်ကိုလည်းပဲအစင်မလိုက်
တော့အစင်မလိုက်နဲ့ဆိုတာဘာလဲဘုရားကိုယ်တော်ကအဲ့ဒီတုတ်တံမှာနော်နေဒီသားအနေနဲ့ဖွင့်ပြခြင်းရှိအစင်မလိုက်နဲ့ဆိုတာအတိတ်ကိုအစင်မလိုက်နဲ့ဆိုတာဖြစ်ခဲ့ပြီးသားအရာတွေနဲ့ပတ်သက်ပြီးတော့အာငါအဲ့ဒီတော့အဲ့လိုဖြစ်ခဲ့တာဟုတ်လိုက်တာကောင်းလိုက်တာလို့ဖြစ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာဟုတ်လားလောဘဒေါသတွေနဲ့ပြန်ပြီးတော့တုတ်ပြန်တဲ့အနေအထားမျိုးကိုအစင်လိုက်တယ်လို့ခေါ်တာအဖြစ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့ကျဉ်းနှံ့ပြီးတော့ဟုတ်လားဒီလိုမျိုးဖြစ်ခဲ့တာကောင်းလိုက်တာကျေကျေပြင်းပြင်းပြောရင်ဒီလိုမျိုးဖြစ်ခဲ့တာနဲ့မကောင်းလိုက်တာလို့ဒီအတိတ်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာလောဘဒေါသနဲ့တွေးနေတဲ့အနေအထားကိုအစင်လိုက်တယ်လို့ပြောတာအစင်မလိုက်နဲ့ဆိုတာအဲ့ဒါမပြောတာအနာဂတ်ကိုအစင်မလိုက်နဲ့ဆိုတာဆိုပေအနာဂတ်မှာငါဘယ်လိုလေးဖြစ်ရင်ကောင်းမှာအနာဂတ်မှာဘယ်လိုလေးဖြစ်ရင်ကောင်းမှာရုပ်ကဘယ်လိုလေးခံစားမှုကဘယ်လိုလေးဟိုဒီလိုစားရမပြောဘဲနဲ့ရိုးရိုးအရက်စကားနဲ့ပြောရင်အနာဂတ်မှာကိုယ်စိတ်တိုင်းကြဘယ်လိုလေးမျိုးဖြစ်ချင်တယ်ဆိုတော့ပုံဖော်နေတာလေးတွေရှိရှိအနာဂတ်မှာဘယ်လိုလေးဖြစ်ချင်တယ်အဲ့ဒါမလို့အစင်လိုက်တာတဲ့အဲ့ဒါမျိုးဘယ်လို့ရဘူးတဲ့နော်အတိတ်ကိုအစင်မလိုက်တဲ့အနာဂတ်ကိုအစင်မလိုက်ဘာဖြစ်လို့အတိတ်နဲ့အနာဂတ်ကိုအစင်မလိုက်ဖို့မျက်စောပြတာအမြင်ရတယ်လို့ပြိကာထားထဲမှာအကြောင်းပြချက်ပါတယ်ယရတ္တိနံမေဟိနန္တံအတိတ်ဆိုတာပြီးခဲ့ပြီရှိတော့ဘူးတဲ့ဒါကြောင့်မလို့အစင်လိုက်မနေနဲ့အပ္ပတ္တဇအနာဂတံအနာဂတ်ဆိုတာမရောက်သေးဘူးတဲ့မရောက်သေးလို့တကယ်မရှိသေးဘူးတကယ်မဖြစ်သေးဘူးသံဃာတွေဆိုတော့မနေနဲ့ဟုတ်လားအတိတ်ကိုအစင်မလိုက်နဲ့အနာဂတ်ကိုအစင်မလိုက်နဲ့ဆိုတဲ့နေရာမှာဘာကြောင့်အစင်မလိုက်ဖို့မျက်စောပြတာအမြင်ရတာလဲဆိုတဲ့အကြောင်းပြချက်ကိုတဘာဝကြကြနားနေရမယ်နော်အတိတ်ကမှာအတိတ်ကမရှိတော့ဘူးအနာဂတ်ကမရောက်သေးဘူးဒီအမှန်တရားတစ်ချက်အမှန်တရားနှစ်ချက်ကိုဘုန်းတော်နားလည်ပြီးတော့နော်အတိတ်နဲ့အနာဂတ်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာရှုပ်ထွေးမှုမရှိအောင်ကြိုးပမ်းအထောက်ရမယ်အတိတ်ကကိုအမှန်တကယ်နားလည်ရမှာအတိတ်ကိုမရှိတော့ဘူးလို့နားလည်ရအဲ့ဒါကိုခဏခဏနားလည်အောင်စိတ်ကိုကျွမ်းကျင်အောင်လေ့ကျင့်ပေးရအနာဂတ်ကမရောက်သေးဘူးမရောက်သေးဘူးတကယ်မရှိသေးဘူးလို့ပိုင်နေအောင်လုပ်ရမယ်အဲ့တော့အတိတ်ဆိုတာကအရှင်ဘုရားဖြစ်ခဲ့တာလေအတိတ်ပဲလေ။ဟိုဘွားပေါင်းများစွာပါလေအတိတ်ပဲ။ကဲဒီဘုရားအခုဘုန်းတော်အသက်50ရှိပြီ။တော့70တောင်ဖြစ်ခဲ့တာအတိတ်။အသက်20တောင်ဖြစ်ခဲ့တာအတိတ်။အသက်30တောင်ဖြစ်ခဲ့တာအတိတ်။အသက်40တောင်ဖြစ်ခဲ့တာအတိတ်။အဲ့ဒီထိရှင်းတယ်။ဟုတ်တယ်ဒါလည်းပြီးခဲ့ပြီပေါ့။ဒါပေမဲ့အတိတ်ကိုအလွန်နီးကပ်စွာနားလည်ဖို့လိုတယ်။မနေ့တုန်းကဖြစ်ခဲ့တာပါလေအတိတ်။မနေ့တုန်းကဖြစ်ခဲ့တာပါလေအတိတ်။ခုတင်လေးဖြစ်ခဲ့တာပါလေအတိတ်။ကုဏ္ဏောတိလယူလုံးကအနေထားမရှိတော့ဘူးနော်အဲ့ဒီအတိတ်ကိုဘုံတော့နားလည်မှုနဲ့ဒန်းတူဖြစ်အောင်လုပ်ကြည့်အရင်ဘဝကမရှိတော့လို့ခုတည်းဖြစ်ခဲ့တာလည်းမရှိတော့တာချင်းအတူတူပဲလို့နားလည်မယ်ဆိုရင်အရင်ပေါ်ပါမယ်ဆိုရပါဆိုအရင်ဘဝကကိုယ့်ဘဝကသူကကောင်းတယ်ကိုယ့်ဘဝကသူကမကောင်းဘူးဟာအရေးမပါဘူးတိခဲ့မယ်ဆိုရင်တော့သူပြီးခဲ့ပြီလေအရင်ဘဝတော့မကောင်းဘူးဘာမှတော့မသိတော့ဟုတ်လားအဲ့ဒီအရင်ဘဝတုန်းကအတိတ်ကိုသဘောထားတယ်လို့မျိုးခုနကတုန်းကဖြစ်ခဲ့တဲ့အတိတ်ကိုသဘောထားနိုင်ဆိုတော့တော့ကောင်းတယ်မနေ့တုန်းကဖြစ်ခဲ့တဲ့အကိစ္စတွေကိုမနေ့တုန်းကဖြစ်ခဲ့တဲ့ကိစ္စတွေကိုအရင်ဘဝကလို့သဘောထားနိုင်ဆိုတော့တော့ကောင်းတယ်ဘာမှတော့ပြန်ပြောစရာအကြောင်းမရှိတော့ပြီးခဲ့ပြီရှိတော့ကတ်ထားလိုက်တော့နေမုန်းကိုမြန်မြန်ရှင်းလာနောက်ဘဝတွေမှာမဟုတ်ဘူးနော်ပြီးခဲ့ပြီသားဟာဆက်ပြီးတော့မရှိတော့ဘူးစိတ်ထဲမှာရှင်းအောင်လုပ်ဟုတ်လားပြီးရင်အနာဂတ်ကိုလည်းဘယ်လိုရှင်းအောင်လုပ်မရောက်သေးဘူးလို့ရှင်းအောင်ပြောတာအမှန်ပဲလေဟုတ်လားအတော့အတိတ်ကိုမပြန်ဖို့အနာဂတ်ကိုမကြံဖို့တနည်းအားဖြင့်မြတ်စွာဘုရားရဲ့အတုံးတုံးတိုင်းအတိတ်ကပြောရင်အတိတ်ကိုအစင်မလိုက်ဖို့အနာဂတ်ကိုအစင်မလိုက်ဖို့အတွက်ဘုရားတို့ရဲ့စိတ်ကိုနားလည်မှုနဲ့နားချနိုင်ဖို့လိုတယ်ဘယ်လိုနားချမလဲအေးအစင်တွေလိုက်မနေနဲ့အတိတ်ကဘာမှမရှိတော့ဘူးလုံးဝမရှိတော့တာအစအနာကိုမကြံဘူးဟုတ်လားအနာဂတ်ဟာရောက်ဖို့မရောက်သေးဘူးဒီနှစ်ချက်ကိုဘုန်းဘုန်းတို့အရင်ရှင်းလို့ရှိရင်အတိတ်ကိုအစင်လိုက်တဲ့ကိစ္စအနာဂတ်ကိုအစင်လိုက်တဲ့ကိစ္စမဖြစ်တော့ဘူးနေပါဘူးဒါဘဝမှာဒီအဆုံးမလေးနဲ့အရင်မိပြီးနေရနော်အမြဲတမ်းဒါလေးကိုသတိရမယ်ပြီးခဲ့ပြီသားလေးဘာမှစိတ်ထဲမှာအစဖော်နေထားလိုက်တော့ဟုတ်လားပြီးခဲ့ပြီသားဘာမှမရှိတော့ဘူးလို့လားလုပ်လိုက်အနာဂတ်ကိုမရောက်သေးဘူးလို့လားလုပ်လိုက်ဟုတ်လားအင်းဒီသဘောလေးနဲ့တော့ဟုတ်ပြီဒါပထမခါတော့နော်နောက်ဒုတိယခါတော့ဝိသုဘန္နေသယောဓမ္မတတတတဝိပတ္တိအတံဟိရံအတံကုပ္ပံတံဝိရောမနုပြောဟိ။ကဲအတိတ်ကိုအစင်မလိုက်ဘူးအနာဂတ်ကိုအစင်မလိုက်ဘူးဟုတ်တယ်အဲ့ဒါဆိုရင်စိတ်ငြင်းအေးတယ်ချမ်းသာတယ်အထိုက်လျောက်ဘုံလို့သိကြတယ်။ဒါပေမဲ့တကယ်လက်တွေ့မှာစိတ်ကအတိတ်ကိုပြီးတယ်အနာဂတ်ကိုပြီးတယ်ပြီးနေတာ။အဲ့ဒီပြီးနေတာဘုံတို့ဘလို့တားဆီးမလို့ဒါကြီးကိုမကောင်းမှန်းသိရင်လည်းဘုံတို့မှာ
အတိတ်နဲ့အနာဂတ်ကိုစိတ်ကလှူလခတ်ပြီးတော့နေလို့စိတ်ထဲမှာတန်းချက်တွေအများကြီးပြင်းပြင်းထန်ထန်ခံရနေရှိဟုတ်လားအဲ့လို့ရှိရင်အတိတ်နဲ့အနာဂတ်ကိုမပြောင်းတကယ်လက်တွေ့မှာမလိုလိုမလဲဆိုတာအခုပြောတဲ့ဒုတိယကဏ္ဍနေလမ်းပဲဘယ်လိုနေရမှာလဲဆိုတော့ပြစ္ဆုတ်ပန်နေဆာရောတယ်မှာတတဝိပဿတိအခုလောလောဆယ်ဖြစ်နေတာလေးကိုအမှန်သိပြီးတော့နေလိုက်ဒါဆိုရင်ဆိုတော့ကမြတ်စွာဘုရားအတိတ်ကိုအစဉ်ပိုင်းနဲ့အနာဂတ်ကိုအစဉ်ပိုင်းနဲ့ဆိုရင်ဆုံးမချက်ကိုဖိုင်းနာပြီးသားဖြစ်သွားတယ်ဒီနည်းနဲ့ဘုံဘုံကနေရမယ်နော်ဆိုတော့တော့ကသူကသဘောတရားလေးကိုပြောတာအတိတ်ကမရှိတော့ဘူးကိုအနာဂတ်ကမရောက်သေးဘူးဒါကြောင့်အတိတ်ကိုအစဉ်ပိုင်းနဲ့အနာဂတ်ကိုအစဉ်ပိုင်းနဲ့ဆိုသဘောတရားလေးဖြစ်တင်တာလေးကိုပြောနေတာအဲ့ဒါလေးကိုဖြစ်တင်တာလေးကိုဖြစ်အောင်ဘုံဘုံကဘလို့တကယ်လက်တွေ့မှာနေမလို့ဆိုစိတ်ကိုပြစ်စုံမှာပဲထားလိုက်ဒါဆိုရင်အတိတ်ကိုပြန်နေတာလည်းအစဉ်လိုက်တာလည်းမရှိဘူးတားနေကြတော့မလို့အနာဂတ်ကိုကြိုပြီးတော့ရောက်သွားတယ်လေမရှိဘူးတားနေကြတော့မလို့ကိုကဘယ်မှာပဲနေနေတာပစ္စုပန်မှာပဲနေနေတာဘလောက်ကောင်းလဲပစ္စုပန်နေစားရောတယ်မှာတတဝိပဿတိအခုလုံးလုံးစဲဖြစ်နေတာလေးကိုအမှန်သိပြီးတော့ဒီတတဝိပဿတိဝိပဿတိဝိဆိုတာတူတူခြားခြားဖြစ်ရောဖြစ်စေမဟုတ်တဲ့သဘောပတ္တဆိုတာမြင်တာဘုံတို့တာမန်ပုံမှန်မြင်နေတဲ့အမြင်မျိုးမဟုတ်တဲ့အမြင်တခြားတဲ့အမြင်ပေါ့တာမန်အမြင်ကဘလို့မြင်တော့ပုံမှန်မြင်တဲ့အမြင်ကဘလို့မြင်တော့ဆိုတော့ကိုပြောခဲ့ပြီပုံမှန်မြင်တဲ့ဉာဏ်ယုံနာဘုဂုတ္တဝါလို့ဒါပဲမြင်နေတာဘသူဘဝပဲဆိုတဲ့အမြင်နဲ့ပဲသွားနေတာရိတ်ခနဲ့တိောက်ပြလိုက်တာနဲ့နောက်ကျောင်းအကုန်လိုက်ပြီးသားစိတ်ကပ်ဟုတ်တယ်မဟုတ်လားလူတယောက်မြင်လိုက်တာနဲ့အဲ့ဒီလူကနောက်ကျောင်းအောင်ပါတော့အကုန်လိုက်ပြီးသားနော်ရှေ့ဘယ်လိုများလာမလဲဟာရှေ့လည်းကြိုးပြီးတော့မှတ်ပြီးသားနော်အဲ့တော့ဘုန်းတို့နေနေကြမြင်နေကြအမြင်တွေပေါ့နော်အဲ့ဒီအမြင်ကိုဘာလို့အောင်လဲကြော်လွန်ရတယ်ဝိပဿနာကိုရဝိပဿတိဒီလိုနော်ပစ္စုပန်နေစာယောဓမ္မတတဝိပဿတိအခုလောလောဆယ်ဖြစ်နေတဲ့သဘာဝလေးကိုအထူးသိပြီးတော့နေအထူးမြင်ပြီးတော့နေအထူးမြင်ပြီးတော့နေဆိုတာမြင်ရုံးမြင်စင်းတိုင်းမမြင်နဲ့မြင်ရုံးမြင်စင်းတိုင်းမမြင်နဲ့ဆိုတာသူ့ဖြစ်နေတဲ့အတိုင်းလေးမြင်လို့ပြောတာဘုံဘုံကမြင်ရုံးမြင်စင်းတာဖြစ်နေတဲ့အတိုင်းမြင်တာကိုကိုထင်လို့ရှောက်ပြီးတော့ထင်ပြီးတော့သွားတာသူကငကုံတော့မှတ်သားထားတဲ့တင်ညာလေးနဲ့အလိညာလေးနဲ့သွားတာပုံမှန်မှုဖြစ်နေတယ်ဟုတ်လားပုံမှန်နေတဲ့အနေအထားပုံမှန်မှမှုတကယ်ဟုတ်လားဒီတတိပဋ္ဌာန်တဲ့နေမှာပြစ္ဆုတ်ပေါ်မှာဖြစ်နေတာကိုအမှန်သိပြီးတော့နေတဲ့ဟာမှာတကယ်တမ်းကမှာလို့သူ့ပုံမှန်ကိုမြင်အောင်ကိုကြိုးစားတာဒီတိုင်းကဘုံဘုံတော့ဝိပ္ပန္နတာတရားနဲ့နေတယ်ခေါ်တော့နော်ဝိပ္ပန္နတာဖောက်ပြန်မှားရင်းမှုနဲ့နေတာကြောက်လည်းမလားဝိပ္ပန္နတာဆိုတာဝိပ္ပန္နတာဆိုတာဖောက်ပြန်မှားရင်းတာမမြင်တာကိုမြင်တယ်လို့မြင်တယ်နော်ထင်တယ်စွဲတယ်မကောင်းတာကိုကောင်းတယ်လို့ထင်တယ်အဆိုးမရတာကိုဆိုးရတယ်လို့ထင်တယ်မလှပါတာကိုလှပါတယ်လို့ထင်တယ်လေးမျိုးနဲ့ဒိဋ္ဌိဝိပန္နတာစိတ်တဝိပန္နတာတင်ညာဝိပန္နတာဝိပန္နတာ၃မျိုးနဲ့မြောက်လာရင်ဝိပန္နတာတရား၁၂မျိုးရဟုတ်လားအဲ့ဒါပုံမှန်ဘုံတို့နေနေတာအမှားနေနေတာအဲ့ဒါကိုဘုံတို့ဘယ်လိုလုပ်မလဲခုလောလောဆယ်ဖြစ်နေတာလေးကိုသိပြီးတော့နေအမှန်သိပြီးတော့နေကြားနေသလားနော်မြင်နေရသလားနော်ဟိုစိတ်ထဲမှာခံစားနေရသလားအမျိုးမျိုးပေါ်လေဖြစ်နေဟုတ်လားဖြစ်နေအချိန်တိုင်းမှာနော်တဘာဝတရားတွေဖြစ်နေတရားအထုတ်တဲ့အချိန်မှာယုံနယ်တရားဖြစ်နေတာလားဘယ်ဟုတ်မလို့အမြဲတမ်းဖြစ်နေဟုတ်လားဒါကြောင့်အမြဲတမ်းတရားအထုတ်လို့မရဘူးလားတကယ်လားအရာနဲ့ဒီကြီးလေးနဲ့နေရအဲ့လိုနေရင်ဘာဖြစ်မလို့တဲ့အတ္တဟိရာအတ္တပုပ္ပံနော်ပြစ္ဆုတ်ပံလေးကိုဖြစ်နေတာလေးကိုအခုဖြစ်နေတာလေးကိုအခုသိပြီးတော့နေလို့ရှိရင်ဘာဖြစ်မလို့အတ္တဟိရာအတ္တပုပ္ပံအဲ့ဒီစိတ်ကအဖျားရောမခံရဘူးအဖြစ်စီးမခံရဘူးတဲ့နော်အဖျားရောခံရတယ်ဆိုတော့ဘာဖြစ်အောင်ဆိုတော့လောဘဖြစ်သွားတာကိုပြောတာတကယ်ဘုံတို့တွေ့ကြုံနေရတဲ့အာယုန်တွေထဲမှာမမောစရာရှိတာမဟုတ်ဘူး။ဘုံတို့ကမသိလို့သားနေတာတွေကိုရှောက်ထင်းရထင်းပြီးမှတ်နေကြတယ်နော်။အဲ့တော့ကိုကမမောစရာမဟုတ်တဲ့အာယုန်ကိုမမောမိခြင်းသည်အဲ့ဒီအာယုန်ကကိုယ့်ရဲ့စိတ်ကိုလှည့်ပြားသွားတာ၊ဖြားယောင်းသွားတာ၊ကိုယ်ဆောင်သွားတာဒါပြောတာ။တကယ်လို့သားဘုံတို့ကသူတို့ကိုအမှန်တရားဓာတ်တိနေပဲဆိုလို့ရှိရင်သူတို့ကကိုယ့်ကိုသူတို့ပုံမှာမမောသွားအောင်သူတို့ဟာကိုယ့်ကိုအဖြားယောင်းနိုင်တယ်။ကိုဘုံတို့ကအမြဲတမ်းဖြားယောင်းခံတယ်။အတိမကူးတဲ့အမြဲတမ်းဘုံတို့မလုခံရတော့ဖြားယောင်းခံအတန်ရှိတယ်ဆိုတာလောဘမဖြစ်ဘူးဖြားယောင်းမခံရဘူးလို့ပြောတာဒီစိတ်ကလေးရပြစ္ဆုတ်ပံကလာတိနေဒါဒိနာဆိုတာကအတန်ကုတ်ပံအဖြစ်ရှိလည်းမခံရဘူးလေဒါအဖြစ်ရှိခံရတယ်ဆိုတာပြောတာဒေါသဖြစ်တာလို့ပြောတာတရားကိုမကျေနပ်ဘူးမကြိုက်ဘူးဟာအမျိုးမျိုးတကာတဲ့စိတ်တို့သူကလည်း level အဆင့်ချင်းရှိရတော့ဒီဒေါသကလည်းနည်းနည်းလေးမကြိုက်တာနဲ့အများကြီးမကြိုက်နောက်ဆုံးဘယ်လိုမှရက်ဘယ်လိုမှမရဘူးလူလှိမ့်ပြီးတော့တချို့ ohhit မိမျောသွားတယ်ဒီမလေးမကြိုက်တာအဆင်မျိုးမျိုးရှိဟုတ်တယ်မဟုတ်လားအဲ့ဒါမဖြစ်တော့စိတ်ကအရင်ဖြည့်စည်းတော့တာဘယ်သူဖြည့်စည်းလိုက်တာလဲဆိုဒီအာယုံကကိုယ်ဖြည့်စည်းရတယ်ဘယ်အာယုံဆိုအနိဋ္ဌာန်ဘော
ูไม่ใช่แต่อายุเอาล่ะตะเกรุดาปิสุบันผิดเนี่ยได้โหอํานาจตีนี่เลยใช่ไอ้อายุเนี่ยกูโหโลภผิดอย่างเลยมาผิดอย่างไหนดอษาผิดอย่างเลยไม่เพชรซี้ไหนกูเนี่ยสกลุงนี้เนี่ยอลุนจ้วงจินเอาลงท่านเนาะเดี๋ยวอุษาเอาล่ะปิสุบันเนี่ยสายโหดมาตัตตันตัตตะวิปัตติอัตตันชีนอัตตันกุปปันตันวิรวามนุภิเวยตันวิรวามนุภิเวยวิทวาสปัญญาชีအမြောင်းမြင့်ရှိရလို့အမှန်သိတယ်လို့ပြောတယ်နော်။ပညာရှိတဲ့ပုဂ္ဂိုလ်တွေကအခုတလူပြစ္ဆုတ်ပံကိုအမှန်သိပြီးတော့စိတ်ကလေးကိုလောဘမဖြစ်အောင်ဒေါသမဖြစ်အောင်တနည်းအားဖြင့်အပြားရောမခံရအောင်အဖြစ်စီးမခံအောင်နေတဲ့နီးလေးကလောဘမှာအအောင်ဆုံးနေနေအဲ့ဒီနီးနဲ့ပညာရှိတွေကနေကြတယ်။ဒါကိုပွားများပြီးတော့ဒါကိုပဲအာယုံဆိုင်ပြီးတော့ဒါလေးကိုပဲဖြစ်အောင်ပဲကြိုးစားပြီးတော့နေကြတယ်တဲ့။ဒါဒုတိယကထာ။နှစ်ပုတ်ရှိပြီနော်။တိတန္တနာကဗျာနပတိကေကေနာဂတယရတိတံပိနန္ဒအပတ္တိသအနာဂတအတိတ်ကိုအစင်မလိုက်တဲ့အနာဂတ်ကိုအစင်မလိုက်တဲ့အတိတ်ဆိုတာမရှိတော့ပြီးခဲ့ပြီအနာဂတ်ဆိုတာမရောက်တော့ဘူးဖြစ်ပြီးဘူးပထမကလည်းနော်ပိစုပန်နေစာယောနမတ္တတတံဝိပတ္တိအတ္တဟိရအတ္တကုပ္ပံတဝိရမနုပြည့်ရေအခုလုံးလုံးစေဖြစ်နေတာလေးကိုပဲအမှန်သိပြီးတော့နေလိုက်ဘာဖြစ်နေသလဲဒါတော့လေ့ကျင့်မှရမယ်နော်ဘုန်းတို့ရဲ့လေ့ကျင့်စုကြီးကစွဲနေတာအဲ့ဒါပါလို့ယုံနာဘုဂဝတ္တဝါထင်တဲ့အထင်ကြီးနဲ့သွားနေတာဟုတ်လားဘယ်သူဘဝထင်တဲ့အထင်ကြီးနဲ့သွားနေတာဟုတ်လားလိညာမှုတွေနဲ့သွားနေတာပေါ့မြတ်မှုတွေနဲ့သွားနေတာအဲ့ဒီနေရာမှာအစားထိုးဖို့အတွက်ဆိုရင်ဘုဂဝတ္တအများကြီးပါတော့မလို့လက်ချင်ရဟောအကြီးအကိုနှုံးမို့ထားတဲ့အခါကျတော့နဲနဲနှုံးနှုံးအားနဲ့ပြန်ပြီးသူ့ကိုလှမ်းဖို့ဆိုတယ်မလွယ်ဘူးနော်တကယ်ကိုယုံကြည်မှုနဲ့ဇွဲလုံးလားနဲ့တကယ်ကိုကြိုးစားမှတရားဆိုတာသိနေပြီဟုတ်လားနော်ပြစ်ဆိုမှဖြစ်နေတဲ့သဘောပါလေးကိုအမှန်သိပြီးတော့နေအဲ့ဒါဆိုရင်ဒီစိတ်ကလေးကပါလောဘဖြစ်အောင်လည်းဖြစ်အောင်မခံရဘူးဒေါသဖြစ်အောင်လည်းအဖြစ်ရှိမခံရဘူးဒါအလွန်မြင့်မြတ်တဲ့နေနည်းလောဘဒေါသမောဟမဖြစ်တာလားမြင့်မြတ်တာလည်းရှိတော့မလို့ဟာသူကယုံမြတ်တဲ့တရားတွေယုံမြတ်တဲ့တရားမဖြစ်အောင်ကြိုးစားတာပဲတကယ်ကအဲ့ဒီနေတဲ့နေဟာအမြင့်မြတ်ဆုံးအထွတ်အထိပ်နေတဲ့နေပဲအဲ့ဒါတကယ်ကြီးတို့တောင်းတဲ့နေရတာပဲအစ္ဆုပါမတတ်နိုင်ခင်ဗျတိအောင်နေရမတာပဲဟုတ်လားအဲ့လိုနေတဲ့နေကိုဘယ်သူတွေကပွားများကြတာကြိုးစားကြတာပညာရှိတဲ့လူစကားလုံးလေးတွေကိုဟုတ်ကဲ့ဘုရားအကြောက်တဲ့ဝါဒနာပါလာဟုတ်ပါဘူးဆန့်ကျင်ဘက်လေးတွေတွေးကြည့်တယ်ပညာရှိတွေကအဲ့လိုနေတဲ့ဤကိုပွားများရတယ်ဆိုတော့အဲ့လိုနေတဲ့ဤကိုမပွားများဘူးဆိုပညာမဲ့တွေဖြစ်ပြီးပေါ့ဒါပဲလေဟုတ်လားပညာရှိတယ်ဆိုရင်တော့ तू ကလုံးပါပဲအမလုံးတဲ့အချိန်ကပညာမရှိအောင်ရောက်တယ်ဒါဒုတိယပါနော်နောက်တတိယကဒါပါလို့ဆိုဒီလောက်မြင့်မြတ်တဲ့အလုပ်ကိုလုပ်ဖြစ်အောင်ရက်ဆိုပါဗျာအကြီးမားဆုံးအားနဲ့တိုက်တွန်းတယ်အကြီးမားဆုံးအကြောင်းပြချက်နဲ့တိုက်တွန်းတယ်ဒီလောက်ကောင်းတဲ့အလုပ်ကိုမလုပ်ဖြစ်မှာဆိုဘယ်ရာကိုပြပြီးတော့တိုက်တွန်းတာဆိုတေခြင်းကိုပြပြီးတော့တိုက်တွန်းတာမမိဘူးလားဘောခဏနာပြောတယ်အစ္စေဝကိစ္စမာတ္တဗံဩဇေညာမရဏသူဝေနာဟိနောတင်္ဂနာဒေနာမဟာတိနေနာမေစုနာဒါကိုနှလုံးသွင်းဖို့တက္ကာဓမ္မဒီတည်းကပြည့်စင်အောင်မအောင်နော်ပြောရမှာအစဉ်အတိုင်းဒီလောက်ကောင်းတဲ့တန်ဖိုးရှိတဲ့အလုပ်ကိုမလုပ်ဖြစ်မှာဆိုလို့ဘောမှာတဟာတန်ဖိုးရှိတော့အရေးကြီးဆုံးလို့ပဲလို့နားလည်မှုနဲ့လုပ်တဲ့နေရာမှာအကြီးဆုံးတွန်းအားကိုပေးနိုင်ဖို့အတွက်မြတ်စွာဘုရားဘာလို့ပြပြီးတော့တိုက်တွန်းလဲ။သိခြင်းကိုပြပြီးတိုက်တွန်းတယ်။သိခြင်းတော့အရေးကြီးတာမှမရှိဘူးလေ။ဟိုတော့ဒီလုပ်ကိုမလုပ်ဖြစ်ဘူးလား။ဒီပြင်လုပ်ကိုအရေးကြီးတယ်ထင်တော့ကွာဒီလုပ်ကိုမလုပ်တာပဲလေ။ဒီပြင်လုပ်ကိုအရေးကြီးတာလေးရှိအောင်ဟိုဟာလေးအရင်လုပ်လိုက်ဦးမယ်။အဲဘာမို့ဆိုအခုအဲဆောက်လေးတွေဆောက်ဆိုတော့တကယ်တခါလေးတရားမှတ်အဲဆောက်လေးတွေမြင်တော့အဲ့ဒါအရေးကြီးတယ်ထင်တော့အဲ့ဒါမျောသွားဗျာ။ဟုတ်တယ်မဟုတ်လား။ဟာဒါအခုချိန်တော့မပြောရင်မဖြစ်ဘူး။မှားသွားရင်ဘယ်လိုလုပ်မလို့ကိုကအရေးကြီးတဲ့အချက်တွေပေါ့ဟုတ်တယ်မဟုတ်လားငါဒီလိုလုပ်ခိုင်းတာသူတို့ကအဲ့လိုမလုပ်ရင်မပြန်စရာအကင်မှားပြီးမှပြန်ဖြစ်လို့ရတယ်မလွယ်ဘူးဆိုတော့အဲ့ဒါကိုအရင်ကအရေးကြီးတယ်လို့ထင်သွားပြီတော့ကအရေးကြီးရရှိသေးလားဒီတော့ဒါပေမဲ့အရေးကြီးတဲ့အရေးကြီးတဲ့ကြီးတဲ့ဟာကိုပြနိုင်ကိုစိုးစိုးကအရေးကြီးတယ်လို့ထင်တာကမကြီးဘူးဖြစ်သွားတယ်ပေါ့နော်အဲ့တော့အရေးကြီးဆုံးကတကယ်တမ်းပါလဲဆိုတော့သိခြင်းပါပဲပြောရလို့ရှိဟုတ်တယ်မဟုတ်လားပြောမယ်ဆိုရင်ဘုန်းတော်အခုရောလောလောဆယ်အရေးကြီးနေတာကြီးနိုင်တယ်လားကြီးနေပါဘူး။အစိုးမုံနေ။ဒါလည်းကြီးတော့မုံစံပေါ့တော့ဟုတ်လား။အဘဇူကတော့ကိုယ်တန်ရုံနေရှိရတဲ့ဟာလေးအဲ့ဒါလေးဒုက္ခရောက်မှဆိုရင်ဟင်အဲ့ဒါလည်းမလာနဲ့ကိစ္စမရှိတော့။ချစ်တာလေးမုံတာလေးမတိုးနိုင်တော့တကယ်တမ်းချစ်တာလေးမုံတာလေးဘုန်းစိတ်ကိုဘုန်းတို့စိတ်ကိုအတင်းဝင်ဝင်တိုးနေတာဘယ်တရားနဲ့ကင်းပွားလဲ။တေးချင်းကိုမမြင်လို့ဟုတ်တယ်မဟုတ်လား။အခုမြတ်စွာဘုရားအဲ့ဒါကိုပြတယ်ဣဇိဝကိစ္စမှာတက်ပါဘောဇဉ်ညံဘောဇဏသူအခုလုတ်တဲ့နဲ့အဲ့ဒီအလုပ်ကိုအခုပဲလုတ်ပလိုက်ဒီနေ့ဒီအချိန်လုတ်ပလိုက်ဘာလို့လဲဆိုတော့မနေ့ပြန်နေရမယ်မနေရမယ်ဆိုမသိရဘူးဘောဇဉ်ညံဘောဇဏသူမနေ့ပြန်ကြာမှသိမယ်ဆိုတော့သူသိနိုင်တယ်လေ
ဆိုလိုတာဒီနေ့တောင်ပြီးသွားနိုင်တယ်လို့ပြောတာအစအဲ့ဒီစကားရဲ့အဓိပ္ပာယ်ကိုခုနကဝါတာတာနဲ့ဖိနားမလဲမနေ့ဖြန်မနေ့ဖြန်သိမယ်ဆိုတာဘယ်သူသိနိုင်တယ်လို့မနေ့ဖြန်နေရမယ်ဆိုတာဘယ်သူသိနိုင်တယ်လို့ပြောတာကဘလို့လဲစဉ်းစားတယ်အမှန်မဟုတ်ကောဇင်ညာမရဏတုဘီနော်မနေ့ဖြန်မနေ့ဖြန်ကြမှာသိမယ်လို့ဘယ်သူသိနိုင်တယ်ဆိုတာမနေ့ဖြန်ထီတောင်နေခြင်းမှနေမယ်လို့ပြောတာမနေ့ဖြန်ထီတောင်စိတ်မချရဘူးဒီနေ့တနေကုန်သည့်အထီတောင်မှာဒီအသက်ဟာစိတ်မချရဘူးလို့ပြောခြင်းတယ်တကယ်ကစကလုံးလေးသေချာနားထောင်ကြည့်နော်မနေ့ဖြန်ကြမှာသိမယ်လို့ဘယ်သူသိနိုင်တယ်လဲဒီနေ့တောင်နေခြင်းသေးသွားနိုင်တယ်လို့ပြောတာဘာလို့အဲ့လိုမျိုးမြတ်စွာဘုရားပြောရတယ်လဲမဟာတေနေနမစ္စုနာများစွာသောစိတ္တိရှိသောတေမင်းနဲ့နိုင်သောသင်္ကရဏတေနာတို့တွေမှာချိန်ထားတာနော်တိုင်ပင်ထားတာဘယ်တော့မှတွေ့ရမလို့တိုင်ပင်ထားတာမရှိလို့ပဲတော်များစွာသောစိတ္တိရှိသောတေမင်းဆိုတာပေါ့ပြောတာဒီခန္ဓာကိုယ်ကြီးကိုပြောတာတေမင်းကဒီခန္ဓာကိုယ်ကြီးပဲများစွာသောစိတ္တိရှိသောဆိုတာကသိစရာအကြောင်းတရားတွေအလွန်များလို့အဲ့ဒီသိစရာအကြောင်းတရားများတာကိုစိတ္တိကြီးလို့ရည်ရွယ်တာနော်စံကြီးမင်းလို့ရှိတဲ့အကျိုးလေးတစ်ကျိုးပြတ်တာနဲ့လည်းဘုန်းတော်ကနေကုန်းချုပ်သွားလိုက်ဟုတ်တယ်မလားတရားကလေးစားတွေတစ်ခုခုဖောက်ပြန်တာနဲ့တောက်လျှောက်ကျန်တဲ့ကလေးစားတွေဘလို့ကောင်းနေတယ်ကျန်တဲ့တကိုယ်လုံးဘလို့ကောင်းနေတယ်တုံ့မနဲ့လဲပြီးတော့တောက်လျှောက်ပဲလုပ်သွားမှာလို့မတားဖြစ်ပါစေသိပါမယ်ဟုတ်တယ်မလားဒါကြောင့်မြတ်စွာဘုရားသိစရာအကြောင်းတရားများတဲ့ဒီခန္ဓာကိုယ်ကြီးကိုများစွာသောစိတ္တိရှိသောသေမင်းလို့သူကတင်စားပြီးတော့ပြောတာစိတ္တိတွေကအများကြီးဆိုတဲ့အခါကျတော့ဘယ်နာဘလူဝင်တိုက်မယ်ဆိုတော့ဘုမှန်းလို့မရကိုကအမြဲတမ်းကြာရှုံးသွားနိုင်တယ်ဟုတ်လားဒါဘုပြပြီးတော့တိုက်တွန်းတာနော်အလွန်ကောင်းတဲ့အလုပ်ကိုမလုပ်ဖြစ်မှဆိုလို့အရေးအကြီးဆုံးဟာကိုပြပြီးတိုက်တွန်းတာဟုတ်တယ်ဘုမှန်းလို့ရစိတ်ကသိချင်းနဲ့တွေးထိလိုက်ပါလေနည်းနည်းလေးပြူပြေပြေလေးဖြစ်နေလားဟုတ်လားတခြားစဉ်းစားကြည့်အခုဆရာပါစို့နောက်3-4လလောက်ကခံတော့မယ်ယောဂမျိုးလားတကယ်လို့မပြောပါမရှင်တော့ရချင်ပါလားအမြင်တွေအကုန်လုံးမှဖြစ်သွားတယ်ဗျောင်းမြန်လန်သွားမှာစီမံကိန်းတွေအကုန်ဖြစ်ဖြစ်ဟုတ်တယ်မဟုတ်လားအကုန်လုံးပါပဲဘယ်ဘက်သွားကြမှာအဲ့ကျအဲတရားလုံးမှဖြစ်သွားမယ်တရားလည်းမတည်သေးဒီရောက်မှာနော်ဒီရောက်မှာတကယ်တမ်းကျတော့တရားတည်မှာမယ်တကယ်တမ်းအရာရာပြီးတာတရားမတည်သေးရင်တော့ဘာမှမပြီးဘူးတော်ရင်တော်ရင်ပဲဘာမှမပြီးဘူးတရားမသိသေးရင်တော့ဘာမှမပြီးဘူးတူဘာကြီးဖြစ်နေရှိတယ်ဟိုဦးဇင်းလေးကပြောတာပေါ့ဘုံမပြောကြဘူးသူစာမွေးတွေဘယ်လိုပဲအောင်ကွာတဲ့တရားအထုံးရင်တော့ဝင်လေထွက်လေရစာမှားမှာပါပြောတယ်အင်းသူကတော့ဘယ်လိုသဘောနဲ့ပြောတယ်မသိဘူးကိုကတော့တမျိုးနားလေတော့တယ်ပေါ့နော်ဘာပဲဖြစ်ဖြစ်ဒါဟုတ်ပဲလုံးမနောက်ဆုံးတကယ်တမ်းကအဆင်ပြေပါဘူးဒါမလုံးရသေးသမျှကျန်တာတူဘာကြီးဖြစ်နေဘာမှဟုတ်တယ်လို့ပြောလို့မရဘူးတိုင်းမလို့မြတ်စွာဘုရားဘာကိုပြပြတော့တိုက်တွန်းတာသိခြင်းကိုပြပြတော့တိုက်တွန်းတာသုံးပါးသာရှိပြီနော်အစီအစဉ်အလွန်ကြားတဲ့တုတ်တယ်ဟုတ်လားနောက်ဆုံးကတည်းကပြောတယ်အေဝံဝိဟာရိအာတမေဟောရတမတ္တန္တိတောတံဝေဗတ္တေကရတောတိတံတော်အစိကတိမုဏိနော်အေဝံဝိဟာရိအာတမေဟောရတမတ္တန္တိတောအေဝံဤသို့ဤသို့ဆိုတာဘယ်လိုလဲအတိတ်ကမှပြန်မဲနဲ့အနာဂတ်ကမှပြန်မဲနဲ့ပြစ္ဆုတ်ပန်လေးမှဖြစ်နေတာကိုအမှန်သိပြီးတော့ကိုယ်စိတ်ကိုလောဘဒေါသမဖြစ်အောင်နေနေတဲ့နေကိုအေဝံဤသို့ဟုတ်လားဘလိုနေတာတော့အေဝံဤသို့အေဝံဝိဟာရေအာတာပိအာတာပိဆိုတာအလွန်ပူပန်စေတဲ့လုံလောက်လေးရအေးစေးစေးလုံတာမဟုတ်ဘူးပူပူလောင်လောင်ကိုလုံပါဟုတ်လားပူပူလောင်လောင်ဆိုတာအလွန်ကိုထက်ထက်တန်တန်ဖြစ်ဘူးလေလုံကိုလုံမှဖြစ်တော့မှာဆိုတဲ့သဘောကိုပြောတာအာတာပဆိုတာကိလေသာကိုပူပန်စေတဲ့လုံလောက်ဝရိယမရှိဘဲနဲ့ကိလေသာမပူဘူးဟုတ်လားကိလေသာအေးစေးစေးနေနေမှာပဲမဖြစ်မနေကိုငါလုံမှဖြစ်တော့မှာဆိုတခါလေထပ်ထပ်ကြွကြွလုံတဲ့လုံးလောင်လေးရမြင်ပြောတယ်ဟုတ်လားအေဝံဝိဟာရိအာတပိအေဝံဤသို့ဝိဟာရိနေတယ်ဘလို့နေတာလဲအာတပိပြင်းထန်တဲ့လုံးလောင်လေးရနဲ့ဟောရတမတ္တန္တိတံနေရောညာရောမပြင်းမရှိမလေးစကလုံးကြီးတလုံးမကြံအကုန်လုံးကသူ့အိဗိနဲ့သူသွားနော်မပြင်းမရှိဆိုတော့ကျွန်တော်ပြင်းတယ်လို့ပေါ့ခဏနေပြင်းတခါလေတရားမှတ်လို့အစာပိုင်းကောင်းတယ်နောက်ပိုင်းကျတော့လည်းဘာအကြောင်းကြောင့်မသိဘူးမလုံးချင်တော့စရာအကြောင်းမျိုးမျိုးကြောင့်ဒါပေါ်မှာဘုန်းတော်ညှိငွေသွားတာလေရှိတယ်ဒါကိုမျက်စောပဲမြင်လို့အေကောစနာမတ္တန္တိတော်တယောက်တည်းမပြင်းမကြီးကျင့်လို့ဘုရားတိုက်တွန်းတာရှိဟုတ်တယ်တယောက်တည်းဆိုရင် तू ကပြင်းတာလေခဏနေပြင်းတော့တာပဲဒါမှပြင်းမယ်မှန်သိလို့ချုပ်ပြီးတော့ပြောတာဟုတ်လားအခုလည်းပဲစိတ်ကနေနေကြလေးကအတိတ်နဲ့အနာဂတ်ကိုမလွန်ထုတ်ပြီးတော့နေနေတာလေစိတ်ကူးနဲ့သွားနေဒါဆို तू အလွန်ပျော်မွေ့တယ်တတန်စရာလုံးဒီတိုင်းပျော်တာလားဟုတ်လားအခုပြည့်စုံမှန်လေးတိုင်းနေကွာအမှန်သိအောင်လေဆို तू နေနေကြနေကိုခဏနေ तू မှာအသားမကြံပြင်းပြင်းအဲ့ဒါကြောင့်မြတ်စွာဘုရားအေဝံဝိဟာရိအာတပိဟောရတမတ္တတိယနေဝညာယောမပြီးမရှိထက်တဲ့တဲ့လုံလာဝရိယနဲ့အဲ့လိုအာထုတ်ပြီးတော့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုတံဝေဗတ္တေကရတောတိ
ကောင်းသောညရှိတဲ့ပုဂ္ဂိုလ်တယောက်ချီးမွမ်းနေတယ်ဘယ်သူကချီးမွမ်းတာလဲတန်တော်အသိခတိမုနိတန်တော်တန်တဆာစိတ်ထဲမှာလောဘဒေါသမောဟမရှိလို့လှုပ်ခတ်စေတဲ့တရားတွေမရှိလို့ပဂတိငြိမ်သွားတဲ့ပုဂ္ဂိုလ်ပြောတာဘာကြောင့်မှမလှုပ်တော့ချစ်လို့လည်းမလှုပ်မုန်းလို့လည်းမလှုပ်လှုပ်စီတာဒီအချင်းမုန်းတစ်ခုကမလှုပ်စီတာတကယ်တမ်းဟုတ်လားချစ်လို့လည်းမလှုပ်မုန်းလို့လည်းမလှုပ်ပဂတိငြိမ်သွားတာဘာလို့လဲတန်တတန်တော်သူတော်ကောင်းလည်းပြောတယ်နော်သူတော်ကောင်းဆိုညင်သက်တယ်ညင်သက်တယ်ဘာညင်တော့စိတ်ညင်တော့စိတ်ညင်တော့ပြောရအောင်လှုပ်ဘူးမလားဘုံညင်တော့နော်သူကပင်မာကြီးကညင်တော့ကျန်တာကညင်တော့အဲ့လိုညင်သက်တော်မူကြတယ်တန်တော်အာသိခတိမူနီမူနီဘုရားအဓိကညင်ညွန်းတာနော်ညင်သက်တော်မူတယ်ဘုရားဆရှိတယ်သူတော်ကောင်းကြီးတွေကအာသိခတိချီးမွမ်းကြတယ်တဲ့နေရောညာရောမပြင်းမရှိသောတော်မှာလူတည်ခြင်းတရားဆိုရင်အရေးကြီးဆုံးရဘူးတူအေးပြီးတော့တန်ဖို့အကြီးဆုံးဆိုရင်သောတော်ဝိပဿနာအလုပ်ကိုလုပ်တယ်အတိတ်ကိုမပြန်မဲနဲ့အနာဂတ်ကိုမကြံမဲနဲ့ပြည့်စုံမှဖြစ်နေတာတွေကိုတည်ဖို့ပဲအာရုံစိုက်တယ်ဒါကိုပဲကျွမ်းကျင်အောင်ပဲအမြဲတမ်းလေ့ကျင့်တယ်ဒီထဲမှာပဲစိတ်နှစ်ထားမယ်အဲ့ဒါကိုပြင်းပြင်းထန်ထန်ဒါအရေးကြီးဆုံးပဲဆိုရင်ခံယူခြင်းနဲ့လုပ်နိုင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကတော့ဗတ္တိကာရတ္တကောင်းသောညရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းနေတယ်ဘုသူညအိပ်ဆက်ပြီးဆိုသူအလုံးကိုကောင်းတယ်ဆိုတော့သူနေမှာတံဘူးအရှိဆုံးအလုံနဲ့သူနေခဲ့တာသူစိတ်ထမအညီအကြီးကင်းအောင်ချူရှင်တန်ရှင်းအောင်ကျင့်တဲ့ဖွယ်ရမအောင်နေခဲ့တာလေအဲ့တော့အိပ်ဆက်အနားယူတော့မယ်ဆိုအေးစေးသေးတယ်ဟုတ်လားနေပါဘုံဘုံကဗျောင်းတက်ပြီးတော့နေမယ်ဆိုရင်ညမှလို့သွားမှာလားပူဖူလောက်နေနေသွားမှာပဲဟုတ်တယ်မဟုတ်လားကောင်းတော့ညရှိနေမှာလားရှိနေတယ်နော်အဲ့တော့စကလုံးလေးတွေတလုံးချင်းစီမလို့မလို့အတိပဲကိုနားလဲပြီးတော့နော်ဒီလိုစာလေးမျိုးဒီလိုဒေသနာလေးမျိုးမှရွတ်ပါရင်အလုံးကိုကျက်တည်မင်္ဂလာရှိမှာပေါ့ဟုတ်လားအဲကြောင့်ဘုရားမှာလူနေမလို့လို့ပြောရင်ဘုရားအကျိတ်ဆုံးတာဒါပဲဟုတ်လားတက်နိုင်ခြင်းများသတိရတယ်ဒီဟာလေးကိုရွတ်လိုက်သတိရတယ်အတိတ်လည်းမသွားနဲ့ဒါကလည်းများအခုဘာဖြစ်လို့ဒါပဲသိပြီးတော့နေလိုက်ဟုတ်လားဒါဘုရားကတော့ပို့ပြီးတော့အပပါလုပ်ချင်မယ်ဆိုတော့တတိယကာလမလုံးသေးမနဲ့ပြန်တော့ဒါဘုရားသိကြတာမဟုတ်ဘူးဘာလေးပြာရခတ်နေတာတော့ဆိုတဲ့အတွေးနဲ့ကိုယ်စိတ်ကိုမတော့မလို့ဒီဘက်ကိုရောက်အောင်ပို့ရဟုတ်လားအဲ့ဒီကာထာလေးကိုအလွန်ကောင်းတယ်လို့ဆိုရမယ်နော်ပြန်ပြောမယ်နော်အတိတန္တနာဂမိယနပတိကင်ကြီးအနာဂတံယရတိတံပိနန္တအပတ္တေသအနာဂတံအတိတ်ကိုလည်းအစဉ်မလိုက်နဲ့အနာဂတ်ကိုလည်းအစဉ်မလိုက်နဲ့အတိတ်ဆိုတာမရှိတော့ဘူးပြီးခဲ့ပြီအနာဂတ်ဆိုတာမရောက်သေးဘူးမဖြစ်သေးဘူးပိစုပန်နေသယောဓမ္မတတတတဝိပတ္တိအတ္တဟိရအတ္တကုပ္ပံတဝိရောမနုပြောရေအခုလောလောဆယ်ပိစုပန်အခိုက်အတန့်မှာဖြစ်နေတဲ့သဘောဝတရားလေးတွေကိုအမှန်တိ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 ပြီးတော့နေလိုက်ပါအဲ့ဒါဆိုရင်ဒီစိတ်ဟာလောဘဖြစ်အောင်တဲ့အဖြာရောက်ခံရတာမရှိဘူးဒေါသဖြစ်ပြီးတော့เนาะဖြစ်စည်းခံရတာလည်းမရှိဘူးလောဘဒေါသမဖြစ်ဘူးဒီနည်းနဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာနေထိုင်ရနေဣဇိဝကိစ္စမတ္တမကောဇိညာမတ္တသူ့ရဲ့နိုင်တော်တင်္ကရာဒီနာမဟာတိနိနာမစ္ဆုနာအခုပဲဒီလုံးတဲ့လုံးထိုက်တဲ့လုံးကိုလုံးရှိအောင်လုပ်လိုက်မနှက်ပြန်ကြမှာသိမယ်လို့ဇမသိနိုင်တယ်ဒီနေ့တောင်သိခြင်းသိတော့နိုင်တယ်ဘာကြောင့်အဲ့လိုပြောရသလဲများစွာသောစਿੱတီရှိသောသေမင်းနဲ့ဒုတိယချင်းချက်တာလားမရှိဘူးပစ္စည်းတွေအကြောင်းတရားအလွန်များသောဒီခန္ဓာကိုယ်ကြီးနဲ့ဒကာဓမ္မတို့ဘုံတို့တွေဘယ်အချင်းပြတ်ကြမယ်ဟေးလို့တိုင်ပင်ညီညွတ်တာလားမရှိဘူးဒါပြောတာဖြစ်ချင်းတယ်လို့ဖြစ်ချင်းတဲ့အချိန်မှဖြစ်သွားနိုင်တယ်ဧဝံဝိဟာရေအာတမေဩရဒမတ္တတိတောတံဝေဗတ္တိကာရတောတိတန်တောအာသိကတိမုနိဒီမြင့်မြတ်တဲ့ကျင့်စဉ်ကျင့်ပြီးနေရောညာရောမပြင်းမကြီးထပ်တန်တဲ့ဝရိယနဲ့လည်းကျင့်နေမယ်ဆိုရင်ငြိမ်းအေးတော်မူပြီးဖြစ်ကြတဲ့ငြိမ်းသက်တော်မူပြီးဖြစ်ကြတဲ့ဘုရားဆရာရှိတဲ့သူတော်ဝိညာဉ်တွေကဒီလိုဟာဖြင့်ကောင်းသောညရှိတဲ့ပုဂ္ဂိုလ်တူတူယောက်ပဲလို့ချီးမွမ်းကြတယ်တဲ့။စောင့်ထားတဲ့နဲ့နော်ဒီကထာလေးပို့ဟုတ်လား။ဒါကြောင့်ပေးတယ်ကောင်းသူတော်ကောင်းတို့နော်အပမာဒတိတရားလက်ခံထားပြီးတော့အကောင်းဆုံးနေနည်းနဲ့နော်နေနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းတော်ဆန္ဒပြုလို့ဒီကနေ့ပြုလို့အထုအတော့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆုစုလို့ရဲ့ဆိုတတ္တိကြောင့်ဘုရားရည်ရလို့ဒီမညံဘုရားမျက်နှာပါမို့လင်းမြန်ထုတ်ချောင်းမျက်မှောက်ပြုပညာစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရတတိ